ဗျာတပည့်တော်တရားမှတ်တာပို့အားတတ်ပါတယ်ဒါပေမဲ့တမထအရင်အားထုတ်ပြီးမှဝိပဿနာဘက်ကိုပွားများအားထုတ်ပါဆိုလို့တပည့်တော်အလုံးတစ်ဖက်နဲ့မို့ပတိမစိတ်နိုင်ပဲတန်ခါကုံတော်၃ပါးရုပ်ဘက်ပူဇော်ပြီးတော့ဝိပဿနာကိုရှုမှတ်လို့ရပါသလားဗျာတဲ့တမထကိုကြော်ပြီးတော့တရားထိုင်တဲ့အခါထွက်လေဝင်လေပဲမှတ်ချင်နေတာပါဗျာတဲ့ရပါသလားဗျာဖြစ်ကြပြီးပါဗျာစာတော်ဗျာကျမ်းမှာတက်ရှိပါစေဗျာတဲ့ရပါတယ်ဒါလည်းစောစောအမေကုန်းနဲ့ဆက်ပါတယ်ဒီတမထဆိုတာကလေဟိုကပတိစိတ်မှာတမထမဟုတ်ဘူးလေနော်အခုဘုံဘုံစောစောပြောတယ်အာနာပါနမှာလေလေးဝင်သွားရင်ဝင်တယ်လေလေးထွက်သွားရင်တစ်လို့အဲ့ဒါရွတ်ဆိုလဲအဲ့ဒါတမထပဲဝင်လိုက်တဲ့သဘောထွက်တဲ့သဘောတတိကလိုက်တာကဒါဝိပဿနာဟုတ်ပြီနော်ဇိမ်းနဲ့လျှောက်တယ်ကြွတယ်လမ်းနဲ့ချတယ်အဲ့လိုဆိုလိုက်တာအဲ့ဒါတမထဖြစ်သွားပြီပြည့်ညက်ဆိုလိုက်အဲ့ဒါတမထပဲကြွလိုက်တဲ့အခါမှာကြွခြင်းပေါင်းများစွာပေါင်းဆက်ပြီးတော့ကြွလိုက်တယ်လေးလံတဲ့သဘောတွေမြင်ရတယ်လှုပ်ရှားနေတယ်စသည်ဖြင့်ကြွလန်းချလိုက်တဲ့အခါမှာဖောက်ပြန်ပြောင်းလဲတဲ့သဘောတတိကတာကဒါဝိပဿနာကြွတဲ့လမ်းနဲ့ချတယ်လို့ဆိုနေတာကတမထဟုတ်ပြီလားအဲ့လိုမျိုးပြောတာပတိစိတ်မှာတမထမဟုတ်ဘူးနော်ဒါဆိုရင်နားလည်ပြီးထင်တယ်အဲ့ဒါဆိုတမထဆိုတာကဗုဒ္ဓနုတ္တိဂုဏ်တော်ပွားရလဲတမထမေတ္တာပွားရလဲတမထဒါတွေလည်းပွားရမယ်ကိုယ်ဆောင်တရား၄ပါးအတုပကမ္မဋ္ဌာန်းမရဏတတိတွေလည်းပွားပြီးတော့အခုယောဂီကတရားလေးပဲထိုင်မှတ်ချင်တယ်ဆိုမှတ်ပါဗျာမှတ်တဲ့ကမှာဘုန်းပြောသလိုစကလုံးပညတ်ကိုရွတ်ဆိုလိုက်တာနဲ့တမထဖြစ်သွားပြီစကလုံးပညတ်မပါဘဲနဲ့သဘောတရားလေးကိုပဲတချို့ရိပ်တာတွေမှမှတ်ခိုင်းတာရှိတယ်ဥပမာဝင်လေထွက်လေကိုမှတ်တယ်ပေါ့ဒီလိုဝင်လေထွက်လေကိုမှတ်တဲ့အခါမှာဒီနာသီးပြားလေးကိုတတိကတ်နေရင်ယောဂီဟာဒီထိသွားတဲ့သဘောလှုပ်သွားတဲ့သဘောကိုပဲတတိကတ်ခိုင်းတယ်ဝင်တယ်လို့လည်းမဆိုခိုင်းဘူးထွက်တယ်လို့လည်းမဆိုခိုင်းဘူးတင်းနေတုံးလေးလည်းမရေခိုင်းဘူးသဘောလေးကိုပဲကြည့်ခိုင်းနာတာကိုမှတ်တယ်ဆိုလည်းနာတဲ့သဘောကိုပဲမြင်အောင်ကြည့်ခိုင်းတယ်နာတယ်လို့လည်းမဆိုခိုင်းဘူးဖြစ်ပဲလည်းမဆိုခိုင်းဘူးအဲ့လိုမျိုးမှတ်တယ်အဲ့လိုမျိုးမှတ်ဖို့သင်ပေးတဲ့တချို့ရိပ်တာတွေရှိတယ်ဒါမကောင်းဘူးလားဆိုကောင်းတယ်မှန်လားဆိုမှန်တယ်ဒါပေမဲ့မပြည့်စုံမှန်တော့မှန်တယ်မပြည့်စုံဘာတဲ့လဲယောဂီလေမှန်တော့မှန်တယ်မပြည့်စုံဒီစကားရေးကြည့်လို့ထပ်မေးတာထပ်ဖြေတာနော်မှန်တော့မှန်တယ်မပြည့်စုံဆိုတာအဲ့ဒါတချို့အရာကြီးမှန်ပေမဲ့အဲ့ဒါမပြည့်စုံရင်လည်းခီးမရဘူးလေတူကဘုန်းတို့ဒီသူ့သဘောလေးတွေပဲမှတ်တာဘုန်းတို့ကိုယ်တိုင်လည်းရွတ်ဆိုပြီးမမှတ်ချင်ဘူးယောဂီတိုင်းမှာပဲဝင်နေထွက်တယ်လို့ရွတ်ဆိုနေရတယ်ရေတွက်နေရတယ်ဆိုတာမမှတ်ချင်ဘူးသူ့သဘောလေးကိုပဲသိနေရတာကိုပဲသိချင်တာအမှန်အဲ့ဒါပြင်းတာလူလဲတက်တာတယ်သူ့သဘောလေးကိုပဲသိုံလေးသိနေတာဒါပေမဲ့ရေရှည်မှာဘာဖြစ်လာလဲဆိုတော့ဌိနမိတ်တာဖြစ်လာလေးလံထိုင်းမှန်းလာအိတ်တွေညိုက်လာဒါမှမဟုတ်လေအတွေးတွေဒါဥဒိစ္စတွေဖြစ်